ကျွန်တော်စာသားဘာလို့မြင်မြို့ရလဲဆိုတော့တောမျိုးစေ့ကိုစာတန်းကအလစ်မှာခဏခဏလာထဲတဲ့ခါကျအဲ့ဒါလိုဖယ်ဖို့လိုတာဖြစ်တယ်ဟာလေလုယာကျွန်တော်နဲ့မိတ်ဆွေကဘုရားကိုတိတ်ချစ်တဲ့သူတွေပါအာမင်ဘုရားစကားကိုနားထောင်ခြင်းတဲ့သူတွေပါဒါပေမဲ့မနာခံခြင်းမျိုးစေ့ကြလာတဲ့ခါမှာမတိပဲနဲ့နေတဲ့အတွက်တောမျိုးစေ့ကကြီးထွားလာတဲ့ခါမှာနာခံခြင်းကိုမနာခံခြင်းကအနိုင်ယူသွားတဲ့အတွက်ကျွန်တော်တို့ကကိုယ်ဒီဇာယဘုရားရဲ့ဒီဇာယကိုနားမလည်တာပဲဖြစ်တယ်ဒါကြောင့်အထဲမှာဘုရားထည့်ပေးခဲ့သောအလိုရှိစေခြင်းက၎င်းထည့်ပေးတဲ့ဆန္ဒအချင်းချင်းနိုင်မဲ့အစွမ်းတတ္တိတွေကိုပြန်လည်ပေါ်ထုတ်ဖို့ပေါ့လို့ရလူတွေရဲ့အတိမတ်ပြုခြင်းကိုမရှာကြစုံနဲ့မိတ်ဆွေလူတွေရဲ့ appreciation ကိုမေ့ထားလိုက်တော့ဘုရားခင်ကချီးမြှောက်ခြင်းအရှင်ကဘုရားတွေဖြစ်ပါဟာလေလုယာချီးမြှောက်ခြင်းအားလုံးက heaven ကလာတာ above ကလာတာဖြစ်တယ်လောကကြီးကတော့ screenshot တွေတောင်းတယ်လောကကြီးကတော့ proof တွေတောင်းတယ်ဘုရားကတော့နှလုံးသားကိုတောင်းတယ်ဟာလေလုယာငါသားတင်နှလုံးသားကိုငါ့ကိုပေးစမ်းပါတဲ့ခရစ်တော်ရဲ့နေ့ရက်ကာလရောက်တဲ့ခါမှာဝါကြွားစရာရှိတယ်တဲ့အာမင်မိနဲ့စစ်ဆေးတဲ့ခါမှာကြံခဲ့မဲ့အရာတွေကလူရှိရောလူနောက်ွယ်မှာရောသစ္စာရှိစွာပြုတဲ့အရာတွေပဲကြံခဲ့မှာဖြစ်တယ်ရှေ့တစ်မျိုးနောက်တစ်မျိုးလှုပ်တဲ့ဖွဲ့တွေမဟုတ်ဘူးဘုရားရှင်ကောင်းကြီးပေးပါစေနောက်ဘက်တော်ရဲ့ခေါင်းစဉ်က desire စန္ဒကျွန်တော်တို့ရဲ့ဆန္ဒတစ်ခါလီမှာကိုတောင်သတိမထားမိပဲနဲ့ဟောကျွန်တော်တို့မှာအแทမှာရှိနေတဲ့ဆန္ဒတွေကတစ်ခါလီမှာထွက်ပေါ်လာတယ်တစ်ခါလီမှာကျွန်တော်တို့တောင်သတိမထားမိလိုက်ဘူးဆိုတော့သတိမထားမိလိုက်တဲ့အတွက်ဥမာကိုရေငတ်နေတာကိုယ့်အကောင်သတိမရအောင်ဒါပေမဲ့ကိုယ့်ကိုချစ်တဲ့သူတယောက်ကအော်ရေတောက်တဲ့နေဆိုရေတစ်ခွက်လာပြီးတဲ့ခါမှာဟုတ်ဒါရခုနကတည်းကတောက်ချင်တာသတိမရတာနော်ကိုယ့်ဆန္ဒကိုယ်တောက်ချင်နေတဲ့ရေငတ်နေတာတော့မှရှိပဲမဲ့မသိလိုက်ဘူးဒီနေ့ဘုရားခင်ကတင်မတောင်းခင်ကနေတင်မှာရှိနေတဲ့အရာတွေကိုဘုရားကတည်တဲ့ဘုရားဖြစ်တယ်ဟာလေလုယာတင်မှာလိုအပ်နေသောအရာတွေကိုဘုရားကတည်တော်ဘုရားဖြစ်တယ်ဒီနေ့ကျွန်တော်ရဲ့ဆန္ဒတွေကိုပြန်လဲစမ်းစစ်ဖော်ထုတ်ရမယ့်အချိန်ရောက်ရှိလာပါပြီ desire ဆန္ဒဖိလိပ္ပိဩဝါဒစာခန်းကြီး1အငယ်73အကြောင်းမူကားတင်တို့သည်အလိုရှိစေခြင်းက၎င်းအကျင့်ကျင့်စေခြင်းက၎င်းတင်တို့အထယ်၌စေတနာတော်အားဖြင့်ပြုပြင်တော်မူသောသူကဘုရားသခင်ပေးသည် hallelujah ဒီကလေးမှာကျွန်တော်တို့ဘုရားနောက်ကိုလိုက်တာကိုကအရန်တောက်လောင်လို့အရန်ကိုဆန္ဒပြင်းပြလို့ဘုရားကိုအရန်ချစ်လို့လို့ထင်တာအဲ့ဒီချစ်တဲ့နှလုံးသားကိုလည်းဘုရားကပေးထားတာဖြစ် hallelujah ဘုရားကိုကျွန်တော်တို့ကိုးကွယ်တာအရန်အားရပါကိုးကွယ်တယ်ငါတို့ကကိုးကွယ်ချင်တာအရန်ကိုးကွယ်တော့အရန်တောင်းတတဲ့သူအဲ့ဒီတောင်းတတဲ့ဆန္ဒကိုတော့ဘုရားကထည့်ပေးတာဖြစ်တယ်အလိုရှိစေခြင်းက၎င်းဘုရားရဲ့အလိုတော်တိုင်းကျင့်ဖို့အကျင့်ကျင့်စေခြင်းက၎င်း hallelujah ကောင်းကင်ထာဝရတည့်ရဖို့အကျင့်ကျင့်လို့မရဘူးကိုကုသိုလ်ကြောင့်မဟုတ်ကျေးဇူးတော်ကြောင့်ဖြစ်တယ်ဆိုတာတမာတရားရလောကောင်ကျွန်တော်တို့ကိုယ်တိုင်တကောင်သိပါတယ်။ဘာလို့ဆိုတော့နှုတ်အဖြစ်စိတ်အဖြစ်ခန္ဓာကိုယ်အဖြစ်ကျွန်တော်အမြဲတမ်းပြစ်မာတဲ့သူများဖြစ်တယ်။ယေရှုရဲ့ကျေးဇူးတော်ကိုယုံကြည်ခြင်းအဖြစ်ကယ်တင်ခြင်းတို့ရောက်ရဤကိုလိုလျောက်ရောက်ဒီမဟုတ်ကိုကုသိုလ်ကြောင့်ရောက်တာမဟုတ်တဲ့ဝါကြောစရာတကူမှမရှိဘူး။တို့ဟာဒီနေရာမှာပြောတဲ့အချင်းချင်းစေခြင်းငါဆိုတဲ့အခါမှာတော့ကျွန်တော်တို့ good နော် for it is God who works in you to will to have desire and to act နော်ကျွန်တော်တို့စန္ဒလည်းရှိတယ်အဲ့ဒီစန္ဒကိုဖော်ထုတ်ဖို့အတွက်လှုပ်ဆောင်နိုင်ဖို့အချင်းချင်းနိုင်ဖို့လှုပ်ဆောင်နိုင်တဲ့အစွမ်းတက်တိကိုလည်းဖះပေးတယ် hallelujah ဒါကြောင့်လို့ရှေးကာလတုန်းက music school မရှိခင်တုန်းက jubilee လို့ဆိုတဲ့သူတယောက်ကိုသူက music ရဲ့ parking ဆိုပြီးတော့မှ jubilee ဆိုပြီးတော့ jubilee ကို music bait ကိုပေးလိုက်တယ်တစ်ချိန်တုန်းက lucifer ကိုပေးခဲ့တဲ့ music bait ကလူစီဗာမာနာကြည့်ပြီးပြုတ်ကျသွားတဲ့ခါမှာလူသားတွေတဲ့ကစံစာမှာမှတ်တမ်းတင်ထားတဲ့ music ရဲ့ parking ကယူဘလလို့ခေါ်တယ်။တနေ့ယေရှုပြန်လာပြီးမိုးတိမ်စီးပြီးကြွလာတဲ့ချိန်မှာတီးမဲ့တဘိုးခရရဲ့နာမည်ကဂျူဘလတဘိုးခရဖြစ်တယ်။ hallelujah အစနဲ့အစဂျူဘလနဲ့စပြီးဂျူဘလနဲ့ဆုံးမှာဖြစ်တယ် hallelujah ဒီနေ့ကျွန်တော်ဘုရားခင်ကိုကိုးကွယ်တဲ့ခါမှာအဲ့ဒီကိုးကွယ်မဲ့နှလုံးသားလေးကိုတော့ပေးတာပါ။ဒါကြောင့်ဒီနေ့ပေးကမ်းတဲ့သူတွေငါတို့တစ်မျိုးလုံးကရရောတာအဲ့ဒီရရောတဲ့အလိုအဲ့ဒီရဲ့ရောတဲ့ပေးကမ်းခြင်းတဲ့ desire ကိုထဲမှာထည့်ပြဖြစ်တယ် hallelujah ဒါပေမဲ့တချို့ကြတော့ရှိတော့ရှိတယ်ဒါပေမဲ့ကျွန်တော်တို့ကမှွေနောက်မထားတော့ကျွန်တော်တို့ကမလုံစော်တော့အိတ်နေတာအဲ့တော့အိတ်နေတော့ဗာလဲစာတန်းကကတ်စီးနေခြင်းကိုထည့်ပေးလိုက်တဲ့ခါကျတော့ကျွန်တော်တို့ရဲ့ကိုယ်ပိုင်ရဲ့ရောခြင်းကအောက်မှာအနေထိုင်သွားတာအနားမှာရှိလို့ပြောအောင်ကတ်စီးနေခြင်းကတင့်ကိုယ်ပိုင်မဟုတ်ဘူးလို့ပြောလိုက်ပါအောင် hallelujah ပေးကမ်းခြင်းနဲ့ရရောအဲ့တော့ကျွန်တော်တို့ကဘုရားရဲ့ DNA ရထားတာဘုရားကသူ့ရဲ့တပါးတည်းသောသားတော်ကိုပေးတဲ့ဒီရရောတာဖြစ်တဲ့အတွက်ကျွန်တော်တို့ကလည်းရရောသူများဖြစ်တယ် hallelujah အဖေတူသားများဖြစ်ပါတယ် amen ပြီးတော့ဒီအလိုရှိစေခြင်းက၎င်းအကျင့်ကျင့်စေခြင်းက၎င်းတဲ့သင်တို့ထဲ၌စေတနာတော်အပြင်ပြုပြင်တော်သူကဘုရားသခင်ဖြစ်တယ်ဒီဖိလိပ္ပိဩဝါဒစာကတော့အကျင့်ထောင်မှပေးစာတဲ့ကတစောင်းဖြစ်တယ်ဆိုလိုတာကရှင်ပေါလုကပျော်ပျော်ရွှင်ရွှင်နဲ့ဒီစာကိုရေးခဲ့တာမဟုတ်ပဲထောင်ထဲကနေရေးတဲ့စာဖြစ်တယ်။
ကျွန်တော်တို့ဆိုထောင်ကြတာမပြောနဲ့အောင်เนาะအနေငယ်စိတ်သက်ကြပြီဆိုရင်တော့ကျွန်တော်တို့ရေးတဲ့စာတွေကစိတ်ဆိုးတဲ့စာတွေအလွမ်းတချင်းတွေเนาะဒေါသတွေကျွန်တော်တို့ပြောတယ်သူကတော့မဟုတ်ဘူးဖိလိပ္ပိခန်းကြီးလေးငယ်လေးထောင်တွေကနေပဲသခင်ဘုရား၌ဝမ်းမြောက်ခြင်းရှိကြလောတပန်ငါဆိုဒီကဝမ်းမြောက်ကြလောဟာလေလုယာဒါကြောင့်ရှင်ပေါလုကြီးကကျွန်တော်တကယ်ပဲဘုရားကိုတိတ်ချစ်ပြီးတော့ကျွန်တော်တို့အတွက်ငါသည်ယေရှုနိတူကျင့်တည်နိတူတယ်သင်တို့ဒီငါနိတူကျင့်ပါတဲ့အာမင်လောကကောင်းဆောင်တွေကတော့ငါပြောတဲ့တိုင်လို့ငါလုပ်တဲ့တိုင်တော့မလုပ်ရဘူးဆိုတော့ငါလည်းတိတ်မလုပ်နိုင်လို့ပေါ့နော်ဆိုတော့သူကိုယ်တိုင်ကကောင်းဆောင်တွေဆိုတာကကိုယ်အပြောနဲ့ကိုယ်နဲ့ညီဖို့တိတ်ရေးကြီးတယ်ယေရှုကကောင်းဆောင်ကောင်းဖြစ်တယ်ပေါလုကကောင်းဆောင်ကောင်းဖြစ်တယ်ကျွန်တော်တို့လည်းတနေ့မှကောင်းဆောင်ကောင်းဖြစ်ဖို့ဘုရားရှင်ကောင်းကြီးပေးပါစေသူတွေကအပြောတိတ်ကောင်းတယ်နော်အဲ့မဲ့အင်္ဂလိပ်ဆိုရွေးစကားတခုကနော် talk နဲ့ walk နဲ့ကိုသူကပြောထားတယ်ဆိုတော့ဒီခါလေးမှာကျွန်တော်တို့က we talk the talk ပဲစကားပဲပြောတာတိတ်ကောင်းတယ်စကားအပြောအရန်ကောင်းတယ်အာပေါင်းအာရန်တန်နဲ့ပြောရင်အရန်ကိုပဲကြွေပြီးဟာဟုတ်လိုက်တာဟုတ်လိုက်တာဒါပေမဲ့သူ့ဘဝကိုကြည့်တဲ့အခါမှာ तू ပြောတဲ့မြတ်တိုင်း तू ကမလိုက်လျှောက်တဲ့သူခမည်းများဖြစ်တယ်ကျွန်တော်တို့မှာစာပြီးကျွန်တော်တို့ယာနုံးပြီးမလိုက်နိုင်တဲ့အချိန်အများကြီးရှိတယ်ယေရှုကတော့မဟုတ် तू ပြောရင်ပြောတဲ့အတိုင်းလုပ်တဲ့ဖရားဖြစ်တယ် hallelujah ရှင်ပေါလုကသူ့ရဲ့ပြောတဲ့ဒေသနာကို तू ကသူစစ်ဆေးဆန်းစစ်ပြီးတော့အသက်ရှင်တော့ तू ဖြစ်တယ်ဒါကြောင့် don't talk the talk နော်walk the talk ကျွန်တော်တို့ talk ထားတယ်ပြောထားတယ်ဆိုအဲ့ဒီပြောထားတဲ့ရောက်ကိုကိုတိုင်းလဲရှောက်လမ်းမှာเนาะပြီးမှရှိလို့ပြောအောင် walk the talk လို့ပြောအောင် 1 2 3 walk the talk okay เนาะ talk the talk ဖြစ်နေကျွန်တော်တို့ကเนาะပြောပဲပြောနေတယ်အပြောပဲပြီးသွားတယ်လေပဲကျဲတယ်ဒါပေမဲ့တကယ်ဘာမှဖြစ်မလာအောင်ဟုတ်ပဲနဲ့ပြောရင်ပြောတဲ့အတိုင်းလုပ်ရမယ်ဆိုတော့ရှင်ပေါလုကပဲငါသည်ခရစ်တော်နီးသူကျင့်တည်နီးသူတဲ့မင်းတို့လဲငါလိုကျင့်ပါတဲ့အဲ့လိုရဲရဲဝင်းဝင်းပြောရတော့တမန်တော်ကြီးဖြစ်တယ်သူစကားကိုဆက်ကြည့်အောင်နော်အငယ်ဆက်နှစ်မှာတို့ဖြစ်၍ငါချစ်သူတို့တင်းတို့ဒီငါမျက်မှောက်၌နားထောင်သည်တမကမျက်ွယ်၌လည်းအစဉ်နားထောင်ကြသည်နှင့်ညီကြောက်ရွံ့တုန်လို့တော်စင်နှင့်ကိုကိုကဲတင်ခြင်းကကိုတိုင်ကြိုးစားအားထုတ်ကြလောဒီနေ့ဒီတလာလုံးကျွန်တော်တို့တိုးပွားတော်လာဖြစ်တဲ့အတွက်ကျွန်တော်တို့အမိရကျွန်တော်တို့အားထုတ်စရာရှိတာတွေကိုလက်မလွတ်စေပဲအားထုတ်ရအောင်ဘာလို့ဆိုတော့တိုးပွားတဲ့ခါမှာရိတ်သိမ်းရတဲ့ခါမှာနော်ဆုသိမ်းရတဲ့ခါမှာအားလိုတယ်ယောရှဖတ်တို့ဘွယ်ကရန်သူတွေပါလာတဲ့လက်ရဥစ္စာတွေကိုထုတ်သိမ်းတာကသုံးရက်ကြာတယ်ဆိုတော့နဲတဲ့ချွေးတွေထွက်မှာမဟုတ်ဘူးเนาะအများကြီးသူတို့ပင်ပန်းကြမှာပဲဒါကြောင့်တိုးပွားတဲ့လမှာပိုပြီးစူးစမ်းဖို့တော့လိုလိမ့်မယ်အာမင်ပြောကြည့်အောင်တိုးပွားသောလမှာပို၍စူးစမ်းပါမယ်လို့1 2 3တိုးပွားသောလမှာပို၍စူးစမ်းပါမယ်အာမင်စူးစမ်းနိုင်လွန်းလို့တော့မဟုတ်တော့အဲ့ဒီစူးစမ်းနိုင်တဲ့အစွမ်းတတိအကျင့်ကျင့်နိုင်တဲ့စွမ်းတတိလေးကိုတော့ပေးတာအလိုရှိစေခြင်းက၎င်းအကျင့်ကျင့်စေခြင်းက၎င်းဟာလေလုယာဒီနေ့နောက်ထပ်ဘာမှထမဟောတော့ပဲဒီနှလုံးလေးရရင်လည်းတော်တော်လေးဟုတ်သွားပြီအလိုရှိစေခြင်းက၎င်းအကျင့်ကျစ်စေခြင်းက၎င်းစေတနာတော်အဖြစ်ပြုပြင်တော်မူသောသူကဘုရားသခင်ပဲဖြစ်ပါတယ်ဟာလေလုယာလက်ကိုတီးလေးပြောချီးမွမ်းရအောင်ရှင်ပေါ်လို့ပါပြောဆိုတော့ငါမျက်မှောက်မှာတဲ့သင်တို့စကားနားထောင်တာကောင်းပါတယ်တဲ့ဒါပေမဲ့ငါမျက်ကွယ်မှာလည်းစကားနားထောင်ကြပါတဲ့အခုခေတ်ကနော် CCTV တွေအများကြီးရှိတဲ့ခါမှာတိတ်ပြီးလွတ်လပ်မှုတွေရော့ပါတယ်လို့ခံစားရတယ်ဖြစ်နိုင်ပေမဲ့လည်းတစ်ဖက်ကနေလည်းကျွန်တော်တို့လူတွေကတစ္ဆာမရှိတော့တဲ့ခါမှာတယောက်တောင်မယုံတော့ဘူး။နော်တယောက်နဲ့တယောက်ကြောမလုံတဲ့ခါမှာအကုန်လုံးက CCTV နေရာတိုင်းမှာဖြစ်နေရ။ဆိုတော့ဒီကျမ်းစာကိုရှင်ပေါလုကဒီခေတ်မှာရေးမယ်ဆိုရင်မင်းတို့တွေ CCTV ရှေ့မှာပဲစကားနားထောင်တာမဟုတ်ပဲ CCTV မရှိတဲ့နေရာမှာလည်းနားထောင်ကြပါတယ်။ hallelujah ။နော်ဆိုဖခင်ကိုထိုကဲ့သို့ချစ်ဖို့ရန်အတွက်ဖြစ်တယ်။အကြောင်းမူကားဘာလို့လဲဆိုတော့သင်တို့ဒီအလိုရှိစေခြင်းက၎င်းအချင်းချင်းစေခြင်းကောင်သင်တို့ထဲ၌စေတနာတော်ဖြင့်ပြုပင်တော်သူကဘုရားခင်ပေသည်သင်တို့ဒီပြုသမျှတို့၌ညီတန်းခြင်းညင်းကုန်ခြင်းမရှိဘဲပြုကြလော။ဘာဖြစ်လို့မျက်ကွယ်မှာတော့မျက်မှောက်မှာအလုပ်စူးစမ်းပြလဲတထေးလာပြီဟေးတထေးလာပြီတထေးလာပြီတထေးလဲထွက်သွားပြီဆိုတာနဲ့ဟာတထေးပြန်လာတထေးဆန်းလာကျွန်တော်ကိုရီးယားမှာအလုပ်လုပ်တော့ကျွန်တော်တို့ရဲ့ boss က UK ကသူကသူကဒီ plant တစ်ခုလုံး Hyundai တင်မောဂျင်တစ်ခုလုံးကိုအုပ်ချုပ်တာပေါ့ကျွန်တော်တို့ရဲ့ project အတွက်သူကအကြီးဆုံးအဲသူ့နာမည်ကသူ့နာမည်ကထူးထူးဆန်းဆန်းသူကမိန်းကလေးနာမည်က Michelle ပေါ့သူက Michael လည်းမဟုတ်သူက Mitchell ဆိုကျွန်တော်တို့အစတော့မိန်းကလေးထင်တာမဟုတ်ဘူးသူကအဖိုးကြီးအသက်ကြီးကြီးနဲ့ဆိုတော့ခပ်ပူပူနဲ့ဆိုတော့ तू ကမနေ့စောကြီးလာတယ် तू ကစောကြီးကျွန်တော်တို့မရောက်ခင်ဘယ်ချိန်ရောက်မှမသိဘူး6နာရီသွားလဲ तू ကရောက်နေပြီ4နာရီခွဲလောက်ကတည်းကသွားလာမသိဘူးမနေ့စောအရန်ရောက်တယ်ဒါပေမဲ့ तू ဆောစောပြန်တက်တယ်ဆိုတော့ तू ဆောစောပြန်အကုန်လုံးလိုက်ပြန်တာကျွန်တော်တို့ကဆိုတော့တခါကျတော့ तू က तू ပြန်တယ်လို့လှုပ်ပြန်လှဲ့လာတော့အကုန်လုံးကျွန်တော်တို့မှဟိုမျက်နှာပူရတာအဲ့နဲ့ तू ကတန်းစီခိုင်းပြီးတော့မှမင်းတို့ငါပြန်တယ်လို့ဆောစောပြန်ခြင်းငါလာတယ်လို့ဆောစောလာတယ်ဟုတ်တယ်ဟုတ်တယ်ဆိုတော့နောက်ဆက်ကျွန်တော်တို့မပြန်ရဲတော့ဆိုတော့ပြောချင်တာကတထေးရှိရင်တစ်မျိုးမရှိရင်တစ်မျိုးလူသားတွေကအဲ့လိုမျိုးရှိရဲအုပ်လိုက်ကိုကျွန်တော်တို့ကတထေးကိုချောင်းပြီးတော့မှ तू ထွက်ပြီးဆိုတာနဲ့တခါတည်းထွက်တော့တာကျွန်တော်တို့နော်ခါလီမမီးပွိုင်းမှာသူ့ကားနဲ့ပြန်တွေ့ရင်တွေ့နေသူ့ကိုတော့ကြော်ကြော်တက်သွားတာကျွန်တော်တို့ကအရန်လောပြီးတော့တထေးရှိမှပဲမကောင်းပြနဲ့တဲ့
နော်မျက်မှောက်မှာပဲစကားနားထောင်တာမလုပ်ပါနဲ့မျက်ကွယ်မှာလည်းစကားနားထောင်ဘသူတွေကမျက်ကွယ်ရောမျက်မှောက်ရောစကားနားထောင်လဲဆိုတော့အင်ရှင်စိတ်သက်ရှိတဲ့သူကကြည့်ကြည့်မကြည့်ကြည့်သူလှုပ်ရှားရှိတာလှုပ်တယ်ဟာလေလုယကိုကဘသူမှစောင့်မကြည့်လဲကိုတစ္ဆာရှိဆိုလှုပ်ရှားရှိတာလှုပ်တယ်ဟာလေလုယဒန်ယေလကအေးဆေးပဲသူ့ကိုထောင်ချောက်ဆင်မဲ့သူတွေရှိမှလဲသူက၃ချိန်စုတောင်းတုံးပဲသူ့ကိုဘသူမှမစောင့်ကြည့်တဲ့အချိန်မှလဲသူက၃ချိန်စုတောင်းတုံးပဲကျွန်တော်တို့ကတော့ပြဿနာရှိရင်တစ်မျိုးမရှိရင်တစ်မျိုးအလုံးမှာပြဿနာတက်ရင်ဖျားချောင်းအရန်မှန်လာတယ်။အာဆူတောင်းနေပါလေ။ရန်ရောက်ချလာပြီဆိုတော့တေးကြရဲ့သူဟူးတော့လုံနေပြီ။ကောင်းပါတယ်ပြဿနာရှိလို့ဖျားချောင်းရောက်တာမရောက်တာတက်ဆိုင်ကောင်းတာပေါ့။ဒါပေမဲ့ကျွန်တော်တို့ကပြဿနာရှိရှိမရှိဖျားနဲ့တွားလာမှာဖြစ်တယ်။ဟာလေလုယ။အဲ့ဒါပါလေဆိုတော့ကျွန်တော်တို့ကိုအဲ့ဒီအလိုရှိစေတဲ့စိတ်တက်ဖျားနဲ့တွားလာခြင်းတဲ့စိတ်တက်ကိုဖျားထည့်ပေးထားတယ်။လိုက်လျှောက်နိုင်တဲ့အစွမ်းတက်တီလည်းဖျားကပေးထားတယ်။ဆိုတော့အဲ့တော့အင်ရှင်စိတ်တက်ရှိတဲ့သူတွေကကိုယ့်ကိုစောင့်ကြည့်စရာမလိုပဲလှုပ်စရာရှိရာလှုပ်သွားတယ်။အဲ့ဒီလိုလှုပ်ကြည့်ပါဒီတလအတွင်းစူးစမ်းလိုက်ပါမိတ်ဆွေ promotion ကလာအောင်လာမှာဖြစ်တယ် hallelujah ယေရှုနာမနဲ့ဝန်ခံတဲ့ HIC တင်းသူတင်းသားတွေဟာဘယ်နေရာမှာပဲရောက်ရောက်တစ္ဆာရှိတော်သူများဖြစ်ကြောင်းယေရှုနာမနဲ့ဝန်ခံပါတယ် supervisor တွေ manager တွေတထေးတွေစောင့်မကြည့်တဲ့အချိန်မှာလည်းတစ္ဆာရှိတော်သူများဖြစ်ပါစေ hallelujah လုပ်သည်များကိုတဲ့ညီတန်းချင်းညှင်းခုန်ချင်းမရှိပဲပြုကြလောတဲ့ wow amen do everything without grumbling or arguing နော် grumbling ဆိုတာကျတော့နော်ကျွန်တော်တို့အရင်ကဒေါသတွေအများနဲ့မခံချင်ဘူးအများနဲ့တခုခုဆိုလို့ရှိရင်ညီတွန်တောက်တီးနေတာအများနဲ့ပွားစီပွားစီနဲ့ပြစ်တောက်ပြစ်တောက်နဲ့မကျေနပ်ချက်တွေပဲပြောတာနားမှာရှိတော့တရောင်နဲ့တွေ့ပြီးတော့မှပြစ်တောက်ပြစ်တောက်မလုပ်နဲ့တော့လို့ပြောနော်နာနာလေးတော့ချက်လောက်နည်းနည်းကြွေးလိုက်နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ကသူများကိုပြစ်တင်စရာမရှိရင်ကျွန်တော်ရာသီဥတုကိုပြစ်တင်တယ်အနိုင်ငံတော်ဆိုရောက်ပြစ်တင်တယ်နော်အဝေးကြီးတွေလောက်တာကျွန်တော်တို့ဒီနေ့အပြစ်တင်ဖို့မဟုတ်ပဲနဲ့တဲ့ကျွန်တော်တို့ကိုဖျားပေးထားတဲ့စေတနာတော်တိုင်းပြုပြင်ထားတဲ့ဖျားလိုတော်တိုင်းသွားဖို့ဖြစ်တယ်ဒါဆိုရင်မရမလဲတဲ့တို့ပြုလျင်အပြစ်တင်ခွင့်မရှိအဘယ်သူမှမပြစ်မှာပဲနေ၍မဖြောက်မမှန်ဖောက်ပြန်တော်လူမျိုးထဲ၌အဘယ်ပြစ်မှာမပါတော့ဖျားခင်ရဲ့သားဖြစ်ကြလိမ့်မည်ယေရှုကဒီအသင်းတော်အရင်ချစ်တယ်သူကိုခန္ဓာကိုစတေးပြီးအကျွေးနှုတ်ခဲ့တာဖြစ်တယ်ကျွန်တော်တို့ကိုယေရှုကဘယ်လိုဖြစ်စေခြင်းလဲဆိုတော့အယေတွန့်ချင်းကင်းပြီးအနာကင်းတော့အနာစာကင်းတဲ့အသင်းတော်ဖြစ်စေခြင်းနဲ့ဟာလေလုယာအဲ့လိုဖြစ်ခြင်းနဲ့ဆိုရင်တခုပဲတဲ့အဲ့ဒါပါလဲဆိုတော့လူရှိမှရောလူနောက်ွယ်မှရောဖခင်ရှိဖခင်ကနေရာတိုင်းမှာရှိရမှန်ပေမဲ့ပါစတာရှိမှရောပါစတာနောက်ွယ်မှရောတထေးရှိမှရောတထေးနောက်ွယ်မှရောရှင်ပေါလုမျက်ွယ်မှရောမျက်မှောက်မှရောစကားနားထောင်ပြီးအလိုရှိတဲ့ကိုယ့်ရဲ့စန္ဒနဲ့လှုပ်တာလှုပ်လို့ချင်းချင်းကိုလှုပ်တာအာမင်ကိုအတွက်ကိုဒီဟာဒီ worship လုပ်တယ်ဆိုရင်ဒါဆရာကအဆိုင်ချလို့မဟုတ်တော့ပဲねဆရာခန့်လို့မဟုတ်တော့ပဲねဘယ်မှာပဲဖြစ် symbol ဆင်းအောင်မှာ तू ကကိုးကွယ်နေပြီးတာပဲ तू ကို symbol မှာထားလဲကိုးကွယ်တယ်ဆင်းအောင်မှာထားလဲကိုးကွယ်တယ်တန်ရှင်းရဲ့အင်သာတန်ရှင်းလုံနေ तू ကိုးကွယ်နေတယ်ဘာလို့ဆို तू ကကိုးကွယ်တော်သူဖြစ် hallelujah ကိုးကွယ်တော်သူမှန်သမျှတို့တည်တဲ့ symbol ကြမှာကိုးကွယ်မှာပြောတော့ရှိတဲ့နေရာတိုင်းမှာတစ္ဆာနဲ့နံဝိညာဉ်နဲ့ကိုးကွယ်ရမယ် hallelujah အဲ့လိုကိုကွယ်နိုင်တဲ့စန္ဒလေဖျားထည့်ပေးတယ်ကိုကွယ်နိုင်မဲ့အတန်တော့အရေးချင်းတိခတ်နိုင်တဲ့ဆွမ်းသက်တည်လေအချင်းချင်းနိုင်ချင်းကလည်းဖျားပေးတာဖြစ်တယ်ဟာလေလုယာဒါမြင်သားထင်သားရှိတဲ့ skill ပိုင်းဆိုင်ရာနဲ့ talent ပိုင်းဆိုင်ရာစုကျေစုပိုင်းဆိုင်ရာကျွန်တော်ပြောတာပဲဖြစ်ပါတယ်ဆိုတော့ကျန်တဲ့ရာလေလေထုံနည်းလကောင်းပဲကျွန်တော်တို့လှုပ်ချင်တဲ့စန္ဒရှိတာကအာရှလှုပ်ချင်တဲ့စန္ဒရှိတာကဖျားခင်ရဲ့ထည့်ပေးထားတဲ့ desire ဖြစ်တယ်အာမင်လှုပ်နိုင်တဲ့ဆွမ်းသက်တည်လေကိုတော်ကပဲပေးတာပဲဖြစ်တယ်ဒါကြောင့်ကျွန်တော်တို့ညီတန်းချင်းလည်းမရှိနေတော့ငင်းခုန်ခြင်းလည်းမရှိနေတော့ဒါဆိုရင်တော့အရေးတွန့်ချင်းကင်တော်ဖရားသားသမီးများဖြစ်ကြမယ်အသက်ရှင်ခြင်းနဲ့ဆိုင်သောနှုတ်ကပတ်တရားကိုပြသ၍ဆက်ကြဝလာ၌နေလကျေနှက်ခတ်ကဲ့သို့ထိုလူမျိုးထဲ၌ထွန်းလင်းကြ၏ယေရှုထွန်းပေါ်လာတဲ့အခါမှာကျေကြီးကယေရှုဖွားမြင်ခြင်းကိုရှင်းပြသလိုပဲဘာလို့ပြောနေလဲဆိုတော့ကျွန်တော်တို့ဖရားရဲ့သားသမီးတွေပေါ်ထွန်းလာဖို့အတွက်လောကကြီးကမျှော်လင့်နေတာဖြစ်တယ်ဟာလေလုယာမေရှိယောတော့ဒီချိန်တခါမျော်လင့်ခဲ့ပြီးပြည့်စုံသွားတာမှန်ပေမဲ့ဖခင်သားတွေပေါ်ထွန်းမဲ့နေကိုစောင့်နေရယခုကာလအထိပဲဖြစ်တယ်ဟာလေလုယာဘသူတွေကအဲ့လိုကျဲလို့ထွန်းလင်းမလဲဆိုတော့လူရှိမှာရောလူနောက်ွယ်မှာရောတစ္ဆာရှိတဲ့လူကထွန်းလင်းမှာဖြစ်ပါတယ်ဟာလေလုယာအာမင်တို့ပြုလင်ငါသည်အကျိုးမရှိဘဲလဲပြည့်သည်မဟုတ်အကျိုးမရှိဘဲလဲစူးစားအားထုတ်သည်မဟုတ်ကြောင်းကိုငါထောက်၍ခရစ်တော်၏နေ့ရက်၌ငါဝါကြွားဝမ်းမြောက်ခြင်းရှိလိမ့်မည်အာမင်ရှင်ဘောလုကပြောလဲဆိုတော့အခုသူလုံနေတာအားလုံးကိုအတိတ်ပဲမရှိဘူးလို့မထင်နဲ့တော့တဲ့တနေ့ခရစ်တော်ရဲ့နေ့ရက်မှာငါတို့ဝါကြွားမယ်ဟာလေလုယာဒီခါလေးမှာကျွန်တော်တို့အသင်းတော်မှာအသင်းတော်ကြီးထွားလာတဲ့ခါမှာဟိုးဘုရားရှိခိုးအားလုံးပြီးသွားတဲ့အချိန်မှာကြံခဲ့တဲ့ wisdom เนาะကျွန်တော်တို့အမိပေးထားတဲ့ကင်မွတ်တက်ထားတဲ့ပညာနဲ့ပြည့်စုံသောမျိုးသမီးတွေကတန်ရှင်မျိုးသမီးမျိုးသားတွေကတန်ရှင်ရေးလောက်ကြတယ်လူတွေသိမှာမဟုတ်ဘူးလူတွေလည်းသိအောင်လဲသူတို့ကလူမျိုး post ငါတို့တန်ရှင်ရေးလုပ်နေတဲ့ဆိုတော့မှ Facebook မှာတင်နေတာမဟုတ်တော့ဘူးမှလည်းသိမှာမဟုတ်ဘူးဒါပေမဲ့ခရစ်တော်ရဲ့နေ့ရက်ရောက်လာတဲ့ခါမှာဝါကြွားစရာဖြစ်မယ်ဟာလေလုယာလက်ခုပ်တီးလဲဘုရားသခင်ကိုချီးမွမ်းရအောင်အာမင်
လောကကြီးကတော့ screenshot တွေတောင်းတယ်လောကကြီးကတော့ proof တွေတောင်းတယ်ဘုရားကတော့နှလုံးသားကိုတောင်းတယ် hallelujah ငါသားတဲ့နှလုံးသားကိုငါ့ကိုပေးစမ်းပါတဲ့ခရစ်တော်ရဲ့နေ့ရက်ကာလရောက်တဲ့ခါမှာဝါကြွားစရာရှိမယ်တဲ့ amen မိနဲ့စစ်ဆေးတဲ့ခါမှာကြံခဲ့မဲ့အရာတွေကလူရှိရောလူနောက်ွယ်မှာရောတစ္ဆာရှိစွာပြုတ်တဲ့အရာတွေပဲကြံခဲ့မှာဖြစ်တယ်ရှေ့တစ်မျိုးနောက်တစ်မျိုးလှုပ်တဲ့ဖွဲ့တွေမဟုတ်ဘူးဘုရားရှင်ကောင်းကြီးပေးပါစေအကျိုးမရှိပဲပြီးတယ်ခါလီမှာကျွန်တော်တို့ပြင်းပြင်းနဲ့ဟာငါခုလိုက်နေရပါလေဟိုဟုတ်သေးရဲ့လားတောင်းတင်းငွေနေနေတိုင်းသွားရတယ်မလဲလဲသွားတယ်ညနေလဲသွားတယ်ပန်းနေဆိုလှုပ်လှုပ်အောင်ပါလေ off day ရလဲတလားတပတ်မှတည့်ရပဲရတာငါဟုတ်လှုပ်အောင်လှုပ်တာဟိုဟုတ်ရေဟုတ်သေးရဲ့လားအိုငါ farishel လုံနေပြီးရောငါမှာငါ AC ရစ် project နဲ့ဆင်ပြေနေတာဒီဓမ္မသက်မြို့သွားရလမ်းမှာလင်းနဲ့ထွန်းလင်းပြီးတော့မှငါခရစ်တော်ရဲ့ကြုံဖြစ်သွားတဲ့ခါမှာအယံပင်မန်းလွန်းနေလို့ရှင်ဘောလူကမပြောပဲငါပြေးနေတာအကျိုးရှိတယ်နော်မင်းတို့ကတော့ငါတော့ယူလို့ပဲထင်မယ်ဒါပေမဲ့ငါပြေးတာအကျိုးရှိတယ်နော် hallelujah ငါပြေးနေတာခရစ်တော်ရဲ့နေ့ရက်ကာလအထိပြေးမှာဖြစ်တယ် hallelujah လူတွေရဲ့အတိမတ်ပြုခြင်းကိုမရှာကြစုံနဲ့မိတ်ဆွေလူတွေရဲ့ appreciation ကိုမေ့ထားလိုက်တော့ဘုရားခင်ကချီးမြှောက်ခြင်းအရှင်ကဘုရားတွေဖြစ်ပါ hallelujah ချီးမြှောက်ခြင်းအားလုံးက heaven ကလာတာ above ကလာတာဖြစ်တယ်ကိုတော့ချီးမြှောက်ခြင်းနဲ့ဆိုရင်မော်ဒကဲ तू ဟာတကယ်ဆောင်လေးပါပဲဒါပေမဲ့သူ့ကို तू နဲ့ fight နေတဲ့လူကယာဒူးမတူနော် तू နဲ့ fight နေတာပခုံးချင်းရှင် apple to apple မဟုတ်လုံးဝမဟုတ်ဘူးနော် तू နဲ့ယာဒူးတူမဟုတ်ဘူးတကယ်ကိုရှင်မြင်ရအောင်အားကိုးရတဲ့သူဖြစ်တယ် Haman Haman နဲ့ပြိုင်ဖို့ဆိုတာလုံးဝမဖြစ်နိုင်ဒါပေမဲ့ဘုရားခင်က तू နဲ့တူပါရှိတဲ့ခါတညရှင်မြင်အိတ်လို့မရအောင်ဂျပိုးကိုက်လို့တော့ဖြစ်မယ်မထင်ဘူး तू အိတ်လို့မရအောင်ဘာဖြစ်လဲကဲငါရဲ့မှတ်တမ်းကြီးဖွင့်စမ်းဆိုတော့တစ်ချိန်လုံးကသူ့ကိုလှုပ်ချမ်းမဲ့လူနှစ်ယောက်အကြောင်းကိုမော်ဒကဲကပေါ်ထုတ်လိုက်တဲ့အတွက်သူအသက်လွတ်သွားတဲ့အခါမှာအဲ့ဒီလူကငါတို့ဘာချင်းမြောက်ပြီးပြီလဲဘာမှမချင်းမြောက်သေးဘူးလေဒါဆိုရင်ဒီနန်းတော်ထဲမှာငါအကူရတဲ့သူရှိလဲကွာဆိုတော့ချက်ချင်းပဲဟာမန်ကရောက်နေတော့ဟာမန်ရောက်လာရှင်မင်းဘာပြောချင်လို့လဲငါရှင်မင်းချင်းမြောက်ချင်တဲ့သူကိုဘလို့ချင်းမြောက်ရမလဲအာဟာမန်ကငါကလွယ်လို့ရှင်မင်းချင်းမြောက်ချင်လို့ဘယ်သူရှိမလဲကွာအကြီးကျယ်သူကဟာရှင်မင်းရဲ့မြင်းနဲ့ဘလို့တွားပြီးတော့မှအရှိန်ကနေစိတ်ချသူတယောက်ကဒါရှင်မင်းချင်းမြောက်ချင်တဲ့သူဒီလိုဖြစ်လဲဆိုပြီးအော်ခိုင်းလိုက်တဲ့ကြွေးကြော်ခိုင်းလိုက်တဲ့သူလှုပ်ခံချင်တဲ့အရာအလုံးသူပြောလိုက်တာဒါနဲ့ရှင်မင်းကအေးမင်းခုပြောတဲ့အတိုင်းတခုမကြမ်းမှတ်ထားအဲ့တိုင်းတွားပြီးတော့မှမော်ဒယ်ကဲကိုတွားလုပေးလိုက်တယ်သူကယ်လို့ငါအသက်ချမ်းသာရရတယ်ဟာလေလုယာလူတွေမေ့ပေမဲ့ဖခင်ကမမေ့ဘူးလိုအပ်ရင်ရှင်မင်းတို့တောင်မှအိတ်လို့မရအောင်လုပ်နိုင်တဲ့ဖခင်ဖြစ်တယ်တင့်တထေးကိုအိတ်လို့မရအောင်လုပ်ပြီးတော့မှလာစာမတိုးရတာကြာပြီငါဘာလို့အိတ်လို့မရလဲငါရဲ့လှုပ်သမားကိုငါလာစာမတိုးရကြာပြီဆိုပြီးတော့မှဖခင်ကအိတ်မပြော်ရတော့ခွင့်ကိုလည်းပေးနိုင်တယ်နော်တထေးကိုဟာလေလုယာဒါဥပမာလို့ပြောတာဖြစ်တယ်ဘုရားခင်ကလည်းတကယ်လည်းတတ်နိုင်တော်ဖျားဖြစ်ပါတယ်လက်ခုပ်တီးလည်းတင့်တွက်ခံယူပါအောင်ဟာလေလုယာရှင်ပေါလုကပြေးတယ်အကျိုးမရှိပဲပြေးတာမဟုတ်ဘူးနော်တဲ့နော်ရက်30ဝိတ်ချတဲ့ဗီဒီယိုကလစ်တွေမှာပြင်းပြင်းနဲ့ဘိုက်တွေကချက်သွားတာပြင်းပြင်းနဲ့နော်အာသူတို့လုံးဝအရန်လှပတဲ့ကိုခန္ဓာတွေပိုင်ဆိုင်သွားတာ effect တွေနော်တကယ်ကို edit လုပ်ပြီးတော့မှ second ဘိုက်တွေမှာပိန်သွားတာတော့မရှိပါဘူးဒါ effect တက်တက်ပဲဒါပေမဲ့ယုံကြည်ခြင်းနဲ့ပြင်းနေခါမှာရှင်ပေါလုကအခုချိန်မှာကောင်းကင်ကနေကျွန်တော်တို့လက်ခုပ်တီးနေတာ hallelujah ငါတန်းကသူတို့ငါအကျိုးမရှိပဲပြေးတာမဟုတ်ဘူးနော်တဲ့ငါအကျိုးရှိလဲစ조사အားထုတ်တာကိုငါအဲ့ဒါကိုခရစ်တော်ရဲ့နေ့ရက်မှာငါတွေးရမယ်တဲ့မင်းတို့ဝါကြွားခြင်းရှိမယ်ဒီနေ့ HIC အတင်းတော်အတွက်ကျွန်တော်ဆရာအတွက်ကျွန်တော်လုပ်နေရဆိုဒီနေ့အတင်းစိတ်သက်ကြတဲ့ခြင်းရှိကောင်းရှိမှာဆရာငါ့ကိုလည်းတိမမပြုတ်ပါဘူးအတင်းတော်လည်းငါတို့ဘာမှလာပြီးတော့မှ Jesus တင်စကားပြောတာလည်းမဟုတ်ဘူးကျွန်တော်တို့လုံနေတာအဖွဲစည်းတွေ့မဟုတ်ဘူးကျွန်တော်တို့လုံနေတာလူတယောက်တည်းမဟုတ်ဘဲနဲ့ရှင်ဘောလုကငါအကျိုးရှိစွာပြင်းနေတာဖြစ်တယ် hallelujah ဒီလိုပြောလို့ကျွန်တော်တို့ excuse ဆရာကဘယ်သူမှ don't care တင်းတော်ကဘယ်သူမှ give ဆိုင်မဟုတ်စားစရာလိုရင်စားစရာเนาะကျွန်တော်တို့ outing လိုရင် outing တင်းတော်ကလည်းတတ်နိုင်တယ်လို့ကျွန်တော်တို့ပံ့ပိုးတယ်ဒါပေမဲ့ look ခဲ့သည်ရှိတော့လိဟာခဲ့သည်ရှိတော့လဲကျွန်တော်တို့ပြစ်တင်ခြင်းမရှိပဲငါလုံနေတာငါသိတယ် hallelujah ဘောလုဟာငါသိတာကိုလည်းငါသိတယ် hallelujah I know that I know that I know that I know hallelujahကျွန်တော်တို့ဘာအတွက်ပြေးနေတယ်လဲဆိုတော့ကျွန်တော်တို့သိဖို့ရည်ကြီးတယ်။ဘာအတွက်လုံနေလဲဆိုတော့ကျွန်တော်တို့သိဖို့ရည်ကြီးတယ်။အရေးကြီးဆုံးကတော့အဲ့ဒီစန္ဒတော်မှာကိုတော်ပေးလို့ကျွန်တော်တို့စန္ဒရှိတာဖြစ်တယ်။လူမြောင်များစွာခေါ်တော်သူရှိတော်လဲရွေးကောက်တော်သူနဲတယ်တဲ့။တနည်းအားဖြင့်ကျွန်တော်တို့ဘုရားခင်ကလူတိုင်းကိုအခွင့်ရေးပေးထားတယ်သူ့နောက်ကိုလိုက်ဖို့။ဒါပေမဲ့လိုက်ဖို့မလိုက်ဖို့စန္ဒကိုဘုရားကထည့်ပေးထားတယ်။တတိလေးကတော့နောက်ဆုတ်သွားတယ်။သူ့စန္ဒထက်ဘုရားနောက်ကိုလိုက်ခြင်းတဲ့စန္ဒထက်ငွေကြေးတက်မှတ်မှုကချိန်ခွင်တရှာတစ်ဖက်ဆောင်းသွားတဲ့အခါမှာသူယေရှုတောင်းကိုမလိုက်လိုက်ရတော့ဘူးဒီနေ့ကျွန်တော်တို့ရဲ့စန္ဒဘုရားခင်ထည့်ပေးထားပေမဲ့ကျွန်တော်တို့ကမနှိုးစွာဘူးဆိုရင်ကျွန်တော်တို့ကမပြုတ်စုဘူးဆိုရင်ရှိရတဲ့နဲ့အနေထိုင်သွားတာကစီနေခြင်းတွေကနေရာယူတယ်လောဘတွေကနေရာယူတယ်ငါဆိုတဲ့ဟာနေရာယူလာတယ်ကို့အကျိုးပဲရှိလာတယ်နောက်ဆုံးမှာလူမျိုးနွယ်စုလားဘာသာရေးလားနိုင်ငံရေးလားဘယ်တိုင်းမှမဆိုနော်စေတနာစိတ်တဲ့လှုပ်တဲ့လူရှိပေမဲ့တချို့တွေက
သူတို့အကျိုးအတွက်ခုတုံးလောက်သွားတဲ့လူအများကြီးကျွန်တော်တို့တမိုင်းမှာလည်းဖတ်ခဲ့ရတယ်လက်တွေလည်းမြင်နေရတယ်လည်းရှိတယ်နားလည်နိုင်ဖို့ဘုရားကောင်းကြီးပြောပါစေအဲ့တည်းလည်းကျွန်တော်ထပ်ပြီးမပြောတတ်ဘူးသင်နားလည်မလို့ကျွန်တော်ယုံကြည်တယ်အကျိုးလိုလို့လုပ်တဲ့လူခမများများရှိတဲ့လောကကြီးထဲမှာကျွန်တော်နဲ့မိတ်ဆွေကခရစ်တော်အကျိုးကိုရှာရအောင်ဟာလေလုယာဝေါဖိလိပ္ပိခန်းကြီးနှစ်အငယ်19အနေနဲ့24ကိုဖတ်ရအောင်1နှစ်3သင်တို့အကြောင်းအရာများကိုငါတိ၍စိတ်သက်သာခြင်းငါကြောင်မူကားထိုသူသည်တင်တို့အကျိုးကိုကြည့်ရှုခြင်းသောစေတနာစိတ်ရှိတကယ်သို့စိတ်သဘောတူတော်သူတယောက်များငါတို့၌မရှိလူခတ်သိန်းတို့သည်ယေရှုခရစ်၏အကျိုးကိုမရှာကိုယ်အကျိုးကိုသာရှာကြ၏ဝေါကျမ်းစာမှာတိကျအရှင်ပေါလုကပြောထားတယ်လူတွေအားတကယ်တကယ်တော့ယေရှုခရစ်အမှုတော်ဆောင်များပင်လေယေရှုခရစ်၏အကျိုးထက်ကိုယ်ချိုးရှာတာခတ်များများဆိုတာရှင်ပေါလုကအတိအလင်းကိုပြောထားတာဖြစ်တယ်ဒီနေ့ကျွန်တော်တရားဟောနေတာပါမိတ်ဆွေကိုဒဲ့ဟောတို့လို့ကျွန်တော်လည်းကျွန်တော်ဟောနေတာဖြစ်တယ်လုံရင်းလုံးနဲ့ကျွန်တော်တို့ကိုနာမည်ကြီးဖို့များလုပ်နေမိပြီလားကျွန်တော်တို့အကျိုးအတွက်ပဲကျွန်တော်လုပ်နေမိပြီလားကိုတော့အကျိုးကိုရှာတော့သူနဲနေတယ်လောကကြီးမှာဒီနေ့သင်နဲ့ကျွန်တော်ကကြရတာဝန်ထမ်းဆောင်တဲ့အခါမှာခရစ်တော်ရဲ့အကျိုးကိုရှာရအောင်ဟာလေလုယာဒီတစ်ခါတော့ဘယ်သူမှမပြောနဲ့ကိုရင်ဘတ်လေးကိုပုတ်ပြီးတော့မှယေရှုခရစ်ရဲ့အကျိုးကိုပဲရှာပါမယ်လို့ပြောရအောင် 1 2 3 ယေရှုခရစ်ရဲ့အကျိုးကိုပဲရှာပါမယ်ဟာလေလုယာအာမင်လက်ခုပ်တီးလက်အတီးပြအောင်ဟာလေလုယာဟာလေလုယာဟာလေလုယာတို့တော်လေတားသည်အဘနဲ့တူဆောင်ရွက်တကယ်တို့သူသည်ငါနဲ့တူအင်္ဂလိတရားမှုကိုအမှန်ဆောင်ရွက်သည်ဟုသူပြုသောတက်တေသူပြသောတက်တေကိုတင်တို့တည်ကြ၏တိမောသေနဲ့ရှင်ပေါလုရဲ့ဝိညာဉ်တားဖဖြစ်တဲ့အရာကိုအဲ့ဒီခေတ်မှာရှိတဲ့သူအားလုံးကအတိမတ်ပြုသူတို့နှုတ်ကပတ်တော်ကလည်းမှတ်တမ်းတင်ထားတာကိုတွေ့ရတယ်ဆိုတော့တိမောသေကသူ့ရဲ့ဝိညာဉ်တားဖြစ်တယ်အမှန်တကယ်ကတိမောသေကသူ့အဖွားရဲ့ယုံကြည်ခြင်းသူ့အမေရဲ့ယုံကြည်ခြင်းကိုတည်ဆောင်ပြီးသူ့အဖေကဆိုရင်တပါးမျိုးသားဖြစ်လိမ့်မယ်လို့ယူဆရတယ်ဂျူးအစ်စ်တော်ဖြစ်မှာမဟုတ်ဘူး။အနည်းဆုံးတော့ Hellenist လို့ခေါ်တဲ့ကဗျာတဘောမျိုး Greek နဲ့ပို့ပြီးတော့ Greek ရဲ့ Greek လူမျိုးတွေ Greek ဘာသာစကားကိုပဲပို့ပြီးတော့မှု့လျော်ပြီးဂျူးနဲ့တိတ်မားဆက်တဲ့အဖွဲ့ကို Hellenist လို့ခေါ်တယ်။အဲ့ဒီ Hellenist အဖွဲ့တွေ Hellenist တွေပေါ့ Hellenist အဖွဲ့တွေဖြစ်လိမ့်မယ်လို့လည်းခန့်မှန်းရရှိတယ်။ဆိုတော့အဲ့ဒီလူဒူကိုတော်မှဘုရားခင်ကရှင်ပေါလုအားဖြင့်တကယ်ပဲအရွယ်ငယ်တော်လဲဒီတဲမှာကျွန်တော်တို့အသက်ကြီးရင်လို့လူတွေလေးစားခံရတာလည်းရှိသလိုအသက်ကြီးပြီးချိန်မစည်းဘူးဆိုတဲ့လူတွေပြောတာလည်းရှိနိုင်လေဒါပေမဲ့တိမောသေကြတော့အသက်ငယ်တော်လဲအချိန်စည်းတဲ့ဘောမှာရှိတယ်ဟာလေလုယာဒီနေ့တင်အသက်ငယ်ရွယ်လို့လူတွေကတင့်ကိုအထင်သေးတယ်ဆိုရင်ကိုရောနဲ့တာများများသွားလာပါတင်ဟာတင်အသက်ရွယ်တဲ့ပို၍ရင့်ကျက်တော်သူဖြစ်ဖို့ဘုရားရှင်ကောင်းချီးပေးပါစေဟာလေလုယာအာမင်ထို့ကြောင့်ငါ၌အဘယ်သို့ဖြစ်မည်ဟုငါသိတော့ကသူကိုတင်တို့ရှိရာသို့ချက်ချင်းစေလွတ်မည်ဟုကြံစီမျှော်လင့်လျက်ငါနေ၏ထို့များမကငါကိုယ်တိုင်တင်တို့ရှိရာသို့များမကြာလာမည်ဟုသခင်ဖျားဖြစ်ယုံမတ်ဆွဲလန်းသောစိတ်ရှိ၏ခုနကျွန်တော်ပြောခဲ့သလိုဖိလိပ္ပိဩရစာရေးနေအချိန်မှာသူဟာထောင်ကျနေတာသူလာမယ်ပြောတိုင်းလာလို့ရတာမဟုတ်ဘူးနော်ထောင်ကျနေတာဒီနေ့ကျွန်တော်တို့ဖျားเจ้าကိုသွားလို့ရတဲ့အချိန်မှာသွားပါအနှုတ်လက္ခဏာပြောတာမဟုတ်တဲ့ဘုရားကောင်းကြီးကြောင့်ကျွန်တော်ကိုရီးယားမှာကိုဘတ်အလုပ်သွားလုပ်ရတယ်2013မှာဟာဘုရားကြောင့်တက်ချင်တာဘုရားကြောင့်သွားချင်တယ်ကိုဘုရားကြောင့်အရန်လွမ်းတာယေရှုတော်ကြောင့်ဒီမှာကျွန်တော်မှဆရာမခေါ်မှဒီနေရာမှာ तू ကနောက်တန်းမှာကာကွယ်ပြီးတော့မှမှုဆောင်ပေးတယ်အားလုံးအဆင်ပြေတယ်ဒါပေမဲ့ကျွန်တော်နေလို့မရဘူးဟာအဲ့မှာကျွန်တော်ဒီ LIC စာအုပ်ကိုအရင်တော့ကျွန်တော်အင်္ဂလိပ်လိုရှိတဲ့ဟာကျွန်တော်မြန်မာလိုဘာသာပြန်တယ်အာ GDM ကိုမြန်မာလိုဘာသာပြန်တယ်နောက် Faith Language ဆိုတဲ့စာအုပ်လေးကိုစာ Bible စာကျွန်တော်ပြုစုလာတယ်ဟာတယောက်တည်းကိုရောက်ရခန့်နေတာအရန်လွမ်းတာဖះเจ้าကိုအဲ့ဒါတည့်ကျွန်တော်နေ US ဒေါ်လာ128ဒေါ်လာရတယ်အဲ့ဒါကိုရီးယားမှာအလုတ်တောင်းဝင်နဲ့သွားလို့လစာအပြင်ကျွန်တော်ပေးတာလူတွေဆိုအဲ့မှာ6လနေခွင့်ရတော့ကျွန်တော်လူတွေဟာမင်း6လတောင်ရတယ်အရန်ကောင်းကြီးခံစားရတယ်ကျွန်တော်မရဘူး6လ6ဘက်နဲ့2လနဲ့ကျွန်တော်ပြန်လာခရတော့မနေနိုင်တော့ဘူးအရန်လွမ်းလို့ဒီနေ့ကျွန်တော်တို့တင်ကြက်တနေ့တင်အရန်လွမ်းတဲ့မျက်မှောက်တော်ကိုအခုလိုလွတ်လပ်စွာပါဝင်ရတဲ့ချိန်ကိုတင်ပြန်လွမ်းတဲ့ချိန်မရောက်ပါစေနဲ့ hallelujah ဘာလို့လဲကျွန်တော်ဘာလို့ဒီကိုပြောနေလဲဆိုတော့ကျွန်တော်တို့ဒီမတိလိုက်တဲ့ချိန်မှာဒီ HIC ဒီဖျားချောင်းမှာဖျားသွန်းလာတဲ့ပိတ်သိကြီးမားလွန်းတာကိုကျွန်တော်တို့တစ်ခါလေးမှာတန်ဖိုးထားမိကြတော့ကိုရွာပြောင်းအောင်မှာကိုမုံရတော်လို့ရှင်ကျွန်တော်တို့ဒီကလေးမျိုးတော့ကျွန်တော်ကိုဒေတာပြောင်းတဲ့ခါမှာအဲ့ဟာရှိရဲ့တင်းတော်တွေကိုနှိမ့်တာလုံးဝမဟုတ်ဘဲနဲ့ဒီမှာရတဲ့ environment ကိုနေရာတိုင်းမှာတော့ရမှာမဟုတ်ဘူးနော်အဲ့ကြမှာလွမ်းပြီးတော့မဟာအဲ့ကြောင့်ခွင့်နေပြန်ကြဘာလို့ဆိုတော့ပြန်လာတဲ့အရန်တက်ကြွကြအဲ့ကြမှာဟာဆရာအရန်ချစ်တာကျွန်တော်အဲ့ကြတော့ပြန်လဲခါအရန်လွမ်းနေဆရာရေဘုရားကြောင့်ကိုလွမ်းတာဘာလို့လဲရတဲ့အခွင့်အရေးကိုတခါလေးမှာကျွန်တော်တန်ဖိုးမထားတတ်ကြဘူးရှင်ပေါ်လူကငါလာမယ်လို့သူဝန်ခံအခွင့်ခံပေမဲ့ထောင်ကျနေတာနော်တကယ်တကယ်ဟာဒီကျွန်တော်တို့ဆရာရေဒီကိုလာချင်တယ်ဆရာမငယ်ခုလာလို့မရတော့
ဆရာတောင်းဘတ်ဆတောင်းလာလို့မရတော့ဘူးအမေတို့တောင်မှကိုဗစ်ပြီးတော့တော်တော်ကြာကြာလာလို့မရသေးဘူးနော်ဆိုတော့ဖခင်ရဲ့လူကဒီမှာ तू ဝင်ခံနေတာတနည်းအားဖြင့်ကိုတိုင်းမလာပေမဲ့ငါစိတ်ဝိညာဉ်မင်းတို့နဲ့အတူရှိတယ်တဲ့အရှင်ပေါလုကဒီနေ့ကျွန်တော်တို့တန်ရှင်းတော်သူမြောက်များစွာရဲ့စိတ်ဝိညာဉ်ကြောင့်ကျွန်တော်တို့ဒီနေရာမှာရောက်နေတာဖြစ်တယ်ဟာလေလုယာလက်ကုပ်တီးလက်ဆရာယူရတန်မှာစာ၍နော်ဆရာတော်ကြီးများတွေသူတို့ရဲ့တက်တာတွေဖခင်ကိုယေရှုတော်ကြီးမွားရအောင်ကျွန်တော်ဒီဟာဖတ်တဲ့ခါတိုင်းမှာအော်ရှင်ပေါလုငါများမကြမီမင်းတို့စီလာမယ်လို့ तू ပြောနေပေမဲ့ထောင်ကျနေရှာတာကျွန်တော်တို့ကထောင်ကျနေတာမဟုတ်တဲ့အတွက်ဖခင်ကြောင့်ကိုလာရအောင်စူးစမ်းပြီးတော့မျက်မှောက်တော်လာရအောင်အာမင်တမန်တော်26 24မှာရှင်ပေါလုကအလွန်နှိမ်ချသောစိတ်ရှိလေတဲ့မျက်ရည်ကြလျက်ယူဒလူတို့မကောင်းသောကြံအဖြစ်စုံစမ်းနောက်ဆက်ခြင်းကိုခံလျက်သခင်ဖျားရဲ့မှုတော်ကိုငါဆောင်ရွက်သည့်အကြောင်းရောသင်တို့သိကြ၏သင်တို့အကျိုးပြုစုရာတစုံတစ်ခုမှငါမထိန်မဝက်လူစုဝေးရနဲ့၎င်းအိမ်များနဲ့၎င်းသင်တို့ကဟောပြော၍ဆုံးမဩဝါဒပေးသဖြင့်ဖျားသခင်ရှေ့တိုင်းနောင်တတရားကို၎င်းငါတို့သခင်ယေရှုကိုယုံကြည်ခြင်းတရားကို၎င်းယူဒလူဟေလတလူတို့အားတက်တည်ခံသည့်အကြောင်းရောသင်တို့တိကြ၏ယခုငါသည်ဝိညာဉ်တော်အဖြစ်ချီနှောင်ခြင်းကိုခံ၍ယေရုရှလင်မြို့ကိုသွားရ၏ထိုမြို့၌အဘယ်မှုရောက်သည်ကိုမသိသို့တော်လည်းချီနှောင်ခြင်းညှင်းဆဲနှိမ့်ဆက်ခြင်းမှုတို့သည်ငါကိုစိုင်းလင့်သည်ဟုတန်ရှင်းသောဝိညာဉ်တော်ကခတ်သိမ်းသောမြို့တိုင်းငါအချိန်ချိန်တက်တည်ခံတော်မူတော်လဲဖခင်ရဲ့ကျေးဇူးတော်နဲ့ရှင်တော်အင်္ဂလိတရားကိုတက်တည်ခံစေခြင်းကယေရှုခရစ်လက်မှငါခံခဲ့ပြီးသောဓမ္မစရာအမှုတည်းဟုသောငါဆောင်ရွက်ရသောအမှုကိုဝမ်းမြောက်စွာပြီးစီစေမိအကြောင်းထိုညင်းစေခြင်းအမှုတစုံတစ်ခုအများငါသည်ပမာဏမပြုကိုယ်တက်ကိုလည်းနှမျောခြင်းမရှိဒီခုရထားတဲ့ဓမ္မအရာတနည်းအားဖြင့်ပိမှန်တော်မှာစေခံခြင်းရာတွေအားလုံးကကျွန်တော်ကတောင်းပေးတာမှန်ပေမဲ့ဖခင်သခင်ယေရှုပေးတကယ်တို့ခံယူရမှာဖြစ်တယ်ဟာလေလုယာရှင်ပေါလုကယေရှုစီကငါရတဲ့အဲ့ဒီအမှုဆောင်ခြင်းအရာဟာတဲ့အခုလိုဓမ္မဆရာတွေကိုပါစတာတွေကိုတောင်းတောင်းပြပြကြိုဆိုတဲ့ခေတ်မှာလူဖြစ်လာတာမဟုတ်ဘူးသူတို့ခေတ်ကဓမ္မဆရာတွေကအသေးခံဖို့တစိခတ်ပြီးသားသူတို့ခေတ်ကအင်္ဂလိပ်ဆရာတွေကအသက်ခံဖို့စီရင်ဝင်ပြီးသားเนาะအာဒီပုံမှန်တွေတခါလဲဆွဲပြီးသားယောမကယောမအင်ပါသူတို့တတ်ဖို့ရှာပြီးသားပဲအဲ့ဒီရာကို तू ကဝမ်းမြောက်စွာခံယူရဟာလေလုယာတမန်တော်ဥဒုခန်းကြီး18အငယ်1ကနေ9ကိုဖတ်ပြီးတော့ကျွန်တော်တို့တတ်တာကိုပြင်ဆင်ဖို့ရန်အတွက်ဖြစ်ပါတယ်ပေါလုဟာအေသင်မြို့ကနေထွက်ခွာပြီးတော့မှကောရင်သူမြို့ကိုရောက်လာပါတယ်ရောက်လာတဲ့ခါမှာယူဒလူအပေါင်းတို့ကယောမမျိုးကနေထွက်သွားဖို့အတွက်အဲ့ဒီကလောတိမင်းကအမိန့်ရှိတဲ့ခါမှာပုံတုပြည်သားအာကူလာအမည်ရှိတဲ့ယူဒလူတယောက်ကအီတလီပြည်ကနေလာတဲ့သူ့ရဲ့မယားပစ်ကီလာနဲ့အတူမကြာမမြင့်ရောက်လာသည်ကိုပေါလုတွေ့တဲ့ခါမှာသူတို့နဲ့ဝင် join လိုက်တယ်။ဝင် join ပြီးတော့ဘာလုပ်လဲဆိုတော့တဲရှင်ချုပ်တော်အလုပ်ကိုလုပ်တယ်။တနည်းအားဖြင့်တရေနဲ့သူတို့ဖနက်တွေတဲရှင်တွေရာဘာလုပ်ငန်းတွေသူတို့လုပ်ကြတယ်။ဆိုတော့ဒီနေရာမှာအီတလီဆိုတာကအီတလီနိုင်ငံကိုပြောတာအဲအကြောင်းအီတလီဖနက်တွေအခုထိနာမည်ကြီးနေတယ်အဲ့ဒီကတည်းကပေါ်လူတို့လက်ထက်ကတည်းကအီတလီပြည်ကဖနက်ကောင်းကောင်းတရေကောင်းကောင်းနိုင်နေတဲ့သဘောမှာရှိတယ်အခုချိန်လဲကျွန်တော်တို့လေသာကောင်းကောင်းဆိုလို့ရှိရင်အီတလီဖနက်တွေဆိုဈေးကြီးတယ်လို့ကျွန်တော်ကြားဘူးတယ်တခါမှတော့မစည်းဘူးသေးဘူးအခုချိန်ဒီတော့နော်ဒါမှမဟုတ်ကျွန်တော်မတိလို့လည်းဖြစ်မယ်တစိုက်တွေမမှန်ပြီလို့လည်းဖြစ်မယ်ဒါအီတလီပြည်ကတရေချုပ်တဲ့အဖွဲ့တွေရောက်လာတယ်ရောက်လာတဲ့ခါမှာရှင်ပေါ်လူနဲ့သူတို့ပူးပေါင်းပြီးတော့မဟုတ်လဲလေးနှစ်ခွဲတာရှင်ပေါ်လူကတရေချုပ်တဲ့လုပ်ငန်းကိုလုပ်တယ်ဒီနေ့ကျွန်တော်နဲ့မိတ်ဆွေဒီညမှာနှစ်နှစ်စာချုပ်နဲ့ရောက်တဲ့လူရှိလိမ့်မယ်လေးနှစ်စာချုပ်နဲ့ရောက်လို့ရှိလိမ့်မယ်ရှင်ပေါလုလည်းအဲ့လိုပဲနှစ်နှစ်လေးနှစ်လေးနှစ်ခွဲလောက်ကြာမှသူကဘုရားခင်ရဲ့အတန်ကြားတဲ့ခါမှာလုံလုံလဲလဲသူအလုတ်ကိုထားခဲ့ပြီးတော့မှအမှုတော်ဆောင်သွားတာဖြစ်တယ်ဆိုလိုတာကကျွန်တော်တို့ရှင်ပေါလုနဲ့တန်းညိတာမဟုတ်ဘူးရှင်ပေါလုကိုပခုံးချင်းရှင်နေတာမဟုတ်ဒါပေမဲ့သူ calling ကကျွန်တော်တို့နဲ့သွားပြီးတော့မှအလားတန်တူနေအောင်တွေ့ရတယ်ကျွန်တော်တို့ခီးသွားဟန်လဲဒီမှာလာပြီးအလုတ်လုတ်နေတဲ့ချိန်မှာတနင်းလာနေတောက်ကြသူအလုတ်ကြိုးစားတယ်တဲ့ဒါပေမဲ့ဥပုံနဲ့ရောက်တဲ့ခါမှာတော့တရားစီရ night ဆွေနွေဟောပြောပြီးတနေ့လုံးတရားဟောတယ်လေ hallelujah အဲ့ဒါ HIC ကိုပြောနေတာ hallelujah လက်ခုပ်တီးလက်တီးပြောအောင် praise the lord အမှန်တကယ်ဆိုရင်ကျွန်တော်တို့ Monday to Saturday အလုတ်လုတ်ပင်ပန်းနေပြီဒါပေမဲ့ဘုရားကြောင့်သွားခြင်းနဲ့အလိုရှိစေခြင်းက၎င်း hallelujah သွားနိုင်မဲ့အခွင့်လန်းကိုတို့၎င်းပြင်ဆင်ပေးတဲ့အတွက်ဘုရားကြောင့်ရောက်နေတာဖြစ်တယ်လက်ခုပ်တီးလက်ဖျောက်ချီးမွမ်းရအောင် hallelujah အဲ့မှာတီလာနဲ့ဒီမောတီကလည်းမာကေဒေါနီပြည်ကနေရောက်လာတဲ့ခါကျတော့ပေါလုနဲ့သူတို့ကအတူတကွပူးပေါင်းလာတယ်။တရားဟောခြင်းအမှုကိုသာဆောင်ရွက်၍ယေရှုခရစ်ရဲ့အကြောင်းကိုယူဒလူတို့ကကြိုးစား၍တက်တည်ခံလေ၏။ HIC ကိုကျွန်တော်တို့ရောက်လာတယ်အလုပ်တစ်ဖက်နဲ့ရောက်လာတယ်။တငယ်ချင်းတွေနဲ့တွေ့ခါမှာဟဲ့ငါတို့လည်းလိုက်မယ်ဆိုရောက်လာတယ်။နော်ပေါလုနဲ့တီလာတို့နော်ဒီမောတီတို့တယောက်ပြီးတယောက် join လာသူတို့ပဲကျွန်တော်အလုပ်လုပ်နေတာမှန်ပေမဲ့လည်းနှုတ်ကပတ်တော်အားဖြင့်တီရတာကတော့အော်အခုမှကျွန်တော်ကြိမ်းမိတာအမှုတော်ဆောင်ဖို့ဆိုတာကျွန်တော်တို့တရားဟောခြင်းလို့ပြောခြင်းလို့เนาะပေါ်ပူလာဖြစ်ခြင်းလို့မဟုတ်ပါဘူးအဲ့ဒီဟောခြင်းနဲ့အမှုတော်ဆောင်ခြင်းနဲ့အလိုရှိစေတဲ့ desire ကိုဘုရားခင်ပေးခဲ့တာဖြစ်တယ်အဲ့ဒီပေးခဲ့တဲ့ဘုရားကိုလက်ခုပ်တီးလက်ချီးမွမ်းရအောင် Amen Hallelujah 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 ဆရာကြီးယူဒန်
မြန်မာပြည်ကိုလာဖို့ရန်အတွက်ဒီဇာယကိုကိုတော်ထည့်ပေးတာမဟုတ်ဘူးဆိုရင်မြန်မာပြည်ဆိုရကအဲ့တုန်းကဗာကြီးတော်မင်းတရားနဲ့သူနဲ့တွေ့ခဲ့တယ်လို့ကျွန်တော်စာထဲမှာဖတ်ဘူးတယ်နော်သူအဲ့မှာရှင်ပြန်နန်းတော်သွားတော့မယ့်အချိန်မှာဘလို့စကလုံးသုံးရမလဲနော်ရှင်နန်းသုံးစကားတဲ့သူလေ့လာတယ်ပြီးတော့သူစကိုင်းမှာအင်းဝနန်းတော်သွားတွေ့တယ်သွားတွေ့ပြီးတော့မှအဲ့မှာသာသနာပြုခွင့်လိုင်စင်သွားတောင်းတယ်စတဲ့စာဖတ်ဘူးတယ်ကျွန်တော်တို့နော်ဆိုတော့ဘလောက်တိကျမှန်မလဲတော့ကျွန်တော်တို့လည်းမသိဘူးဒါမဲ့တေချာတာကတော့သူကထီးသုံးနန်းသုံးစကားတွေအစားလေ့လာပြီးတော့ရှင်ပြန်နေနဲ့လည်းဝင်တွေ့တယ်။နောက်ဆုံးယတနာပူစာချုပ်မှာသူဘာသာပြန်ပေးရတယ်လို့ကျွန်တော်တို့သိရတယ်။ဆိုတော့ဆရာကြီးဟိရတအဲ့လောက်ထိစူးစမ်းတာပေါ်ပူလာဖြစ်ချင်လို့ဟုတ်မယ်မထင်ဘူး။အရန်ကြီးစွန့်စားချင်လို့ adventure တက်တက်လည်းဖြစ်မယ်မထင်ဘူး။အထဲမှာ desire ကိုဘုရားခင်ထည့်ပေးတာဖြစ်တယ်။ဒီနေ့ကျွန်တော်နဲ့မိတ်ဆွေလုပ်နေတဲ့အရာတွေအားလုံးကကိုတော်ထည့်ပေးတဲ့ desire ဖြစ်ဖို့အရေးကြီးရဲ့။အမေကျွန်တော် desire ဆိုရင်တော့တနေ့အဲ့ဒါကမိငိမ့်သွားလိမ့်မယ်ဒါပေမဲ့ကိုတော်ပေးတဲ့ desire ဆိုရင်တော့ဘယ်တော့မှမငိမ့်တော့ hallelujah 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 oh praise the lord ယေရှုခရစ်ကြောင့်ကိုတီလာတို့တိမောသေတို့နော်ရှင်ပေါလုတို့ကအလုတ်တစ်ဖက်နဲ့သူတို့ဆွေးနွေးနဲ့ညောင်များစွာတော်သူတွေညောင်များစွာကကိုတော်ကိုယုံကြည်လာတာဖြစ်တယ်ဒါကြောင့်ဖိလိပ္ပိအခန်းကြီး1အငယ်13ကိုအတူတူကဖတ်မယ်အကြောင်းမူကားသင်တို့သည်အလိုရှိစေခြင်းက၎င်းအချင်းချင်းစေခြင်းက၎င်းသင်တို့ထဲ၌စေတနာတော်အားဖြင့်ပြုပြင်တော်သူမူကားဘုရားခင်ပေသည်အာမင်ကျွန်တော်တို့ရဲ့ဆန္ဒကိုမြင်မြုပ်မယ်နော်ဘုရားရဲ့ဆန္ဒကိုယူမယ်လို့သင်ရတော့ပြောထားပါတယ်ခွာရတယ်ဒါပေမဲ့ကျွန်တော်ဒီနေ့ပို့ပြီးတော့နက်နက်ရှန်ရှန်နားလဲတဲ့ခါမှာကျွန်တော်တို့ကိုအဲ့ဒီဆန္ဒပေးတဲ့ဘုရားအဲ့ဒီဘုရားပေးတဲ့ဆန္ဒကိုကျွန်တော်တို့ကပေါ်ထုတ်ရမှာဖြစ်တယ်ရပြီးသားဖြစ်တယ်ဟာလေလုယာကျွန်တော်တို့ဆန္ဒဘာလို့မြင်မြုပ်ရလဲဆိုတော့တောမျိုးစေ့ကိုစာတန်ကအလစ်မှာခဏခဏလာထည့်တဲ့ခါကျအဲ့ဒါတွေဖယ်ဖို့လိုတာဖြစ်တယ်ဟာလေလုယာကျွန်တော်နဲ့မိတ်ဆွေကဘုရားကိုတိတ်ချစ်တဲ့သူတွေပါအာမင်ဘုရားစကားကိုနားထောင်ခြင်းတဲ့သူတွေပါဒါပေမဲ့မနာခံခြင်းမျိုးစေ့ကြလာတဲ့ခါမှာမတိပဲနဲ့နေတဲ့အတွက်တောမျိုးစေ့ကကြီးထွားလာတဲ့ခါမှာနာခံခြင်းကိုမနာခံခြင်းကအနိုင်ယူသွားတဲ့အတွက်ကျွန်တော်တို့ကကိုယ် desire ဘုရားရဲ့ desire ကိုနားမလည်တာပဲဖြစ်တယ်ဒါကြောင့်အထဲမှာဖျားထည့်ပေးခဲ့သောအလိုရှိစေခြင်းက၎င်းထည့်ပေးတဲ့ဆန္ဒအချင်းချင်းနိုင်မဲ့အစွမ်းတတ္တိတွေကိုပြန်လဲပေါ်ထုတ်ဖို့အကောင်းဆုံးချိန်ဖြစ်ပါတယ်။ရှေးတန်ရှင်သူများနဲ့ရှင်ပေါလုတို့နော်ဆရာကြီးယူရတန်တို့ဒီသာသနာတစ်ခုလုံးကိုစပြီးတော့ကိုတော် desire ပေးပြီးတည်ထောင်စေပဲစေခဲ့တဲ့ကျွန်တော်အဖေတို့ကျွန်တော်အမေတို့မှာစာရေးကျွန်တော်တို့ဒီမှာရောက်နေတဲ့သူတွေတယောက်စီတိုင်းလဲဘယ်သူကမှကျွန်တော်တို့ကိုနော်လစာနဲ့လာငားတာမဟုတ်ဘူး။ဘယ်သူမှဒုတ်နဲ့ရိုက်ပြီးတော့ခိုင်းတာမဟုတ်ဘဲနဲ့ဖျားเจ้าမှာအစေခံဖို့ဆန္ဒရှိစေတာကိုတော့ဖြစ်တယ်။ hallelujah